Okay, အရင်တက္ကသိုလ် handler တင်ကန်းတာပြောတာ handler နဲ့ပတ်သက်ပြီးဘာမှမလုပ်လိုက်ရဘူးအခုသွားလုပ်မယ်ကျွန်တော်တို့ handler ကိုတိဆောက်မယ်ကျွန်တော်တို့အရင်ဆုံးအခုကျွန်တော်ဘာလုပ်မှာလဲဆိုတော့ hello ကျွန်တော်တို့က run on you time method နဲ့ update မလုပ်ဘဲနဲ့ handler နဲ့ update လုပ်မယ်ဟုတ်ပြီနော် update လုပ်မယ် handler နဲ့အရင်တက်ကျွန်တော်တို့ handler နံပါတ်တင်ကန်းတာမှာနံပါတ်1တင်ကန်းတာမှာတင်တယ် handler နဲ့ပတ်သက်ပြီးတော့ကျွန်တော်က send message နဲ့ handle message ကိုသုံးပါတယ်အခုက handler ရဲ့ post method ကိုကျွန်တော်သုံးပါမယ်အဲ့ post method ကိုသုံးမယ်ဆိုရင်သုံးလာရင်နောက်ထားပြီးတော့ကျွန်တော် handler object တိဆောက်ရမယ်မအောင်တိဆောက်ပြီးပါပြီကျွန်တော်ပြန်ပြတ်ပြီးတော့တိဆောက်ပြအောင်မယ် private asian diary ရဲ့ outcome patient diary ရဲ့ handler asian diary ရဲ့ handlerအဲ့တော့ဒီ handler မှာကျွန်တော်က object တိဆောက်ပြီးွားရင်မလုပ်ပြရမလဲ patient ဟာမဟုတ် hand နေရော sorry hand နေလို့ line ဝါ asian diary ရဲ့ handler x equal to new handler ပဲပေါ့နော် handler ရပြီ android os တရား handler အဲ့ဒီ handler တုံးလို့ရပြီဆိုကျွန်တော်စတုံးလိုက်မယ်ပါလဲ handler တော့ post ပေါ့ဘာနဲ့အတူတူပဲဆိုတော့ဟဲ့ဒီတိုင်းမှာပဲကျွန်တော်ညာဒီဟိုးသားမိုင်းထရက်ဆိုရယ်စပရိတ်ထရက်ကနေစာပြီးဝင်ယူလိုက်မယ်ဒီလီနီယာလေးရောခဏပြတ်ထားလိုက်မယ်โอเคပြတ်အဲ့တော့ဒီမှာလာပြီးကျွန်တော်ခဏဖြတ်မယ်ဖြတ်ပြီးတော့ဒီထိဖြတ်လိုက်တာမိတ်ဆွေတို့ပြီးရင် HCN DIA ရဲ့ handler ကို land code တော့ handler.post ဆိုပြီးတော့ run နေပဲ new ru handler run နေပေါ့ object ပို့လို့ရတယ် message ပို့လို့ရတယ်ကျွန်တော်သင်ခဲ့ပေးပြီးွားပြီးမိတ်ဆွေတို့သဘောပေါက်မလို့နားလည်တယ်လို့မျှော်လင့်တယ်အဲ့တော့ run နေပဲ object နဲ့ဒါဘာမှမခက်ဝါဘူး serviceability ကိုပဲ serviceable နဲ့ invisible ပြောင်းလိုက်တာဘယ်အချိန်ဒီမှာလဲ handler.post မှာအဲ့လိုပဲဒီမှာလဲကျွန်တော်တို့က handler.post ထပ်လုပ်မယ်အဲ့တော့ဒါကိုခဏဖြတ်လိုက် linear ဒီကောင်လေးကိုတစ်ချက်ကူထား control x နဲ့ဒီကောင်ကိုအလုံးဝဖြတ်လိုက်တကယ်တော့ဖြတ်စရာလည်းမလိုပါဘူး hend ရဲ့ handler ဟုတ် hen hand hend l e r handler.post new run နဲ့ပါ ri run နေပါပြီးတော့ကျွန်တော်တို့မှာလာပြီးတော့flexibility ကိုဘုံပြန်ထားလိုက်မယ်အားလုံး download လုပ်ပြီးွားအဲ့တော့ save တစ်ချက်နေပြီးတော့ကျွန်တော်တို့ run တစ်ချက်လုပ်ကြည့်လိုက်မယ်ဟော handler ပတ်သက်ပြီးကျွန်တော် send message နဲ့ handler message တင်ပြီးွားရဲ့အခုကကျွန်တော်တို့ကဘာလဲ post message တင်တာနော် handler နဲ့ post တင်လို့ရရတယ်အဲ့တော့ download လုပ်ပြီးတာပုံလေးတွေကိုခဏဖြတ်ထားလိုက်အောင်မယ်ဒီ animation မှာ download လုပ်ပြီးတာပုံလေးတွေကိုခဏ delete လုပ်ထားလိုက်မယ် delete selection yes အဲ့တော့ဒီမှာလာပြီးတော့ scanning okay ရပြီ animation နဲ့ run မယ်လို့ပြောလိုက်ပြီ run ပြီတော်ကျင်တာဘာမှမကွာဘူးပေါ့ဗျာ handler နဲ့အလုပ်လုပ်လေ handler ပူတော်မှတန်ရှင်းတက်ရတည်တယ်လို့ပြောလို့ရပါတယ်ဒါပေမဲ့ handler မှလည်းပြည့်နေတာနည်းနည်းရှိနေတယ်ကျွန်တော်တို့ချက်ပြရမယ်အဲ့တော့ကာကြီးတို့ GPG ကို download လုပ်တိုင်းတယ် handler အလုပ်လုပ်သွားတယ် download လုပ်တယ် handler အလုပ်လုပ်နေတယ် download လုပ်တယ် handler post method အလုပ်လုပ်တယ် post method အလုပ်လုပ်တယ် service အလုပ်လုပ်လုံအောင်မိတ်ဆွေတွေ့ရလိုက်မယ်ဘာမှမကွာဘူး handler နဲ့က run on un တော့ဒါပေမဲ့ကွာဟချက်တော့ရှိတယ်ဗျာ handler တိုင်းရခေါ်လို့ရတယ် run on un method ကဟိုတိုင်းရမရဘူးသူကဟို clash မှာလည်းတီးတံပြန်တီးဆော့ရတယ် handler ကလည်း main thread နဲ့ background thread ကိုချိတ်ဆက်ပြီးတဲ့ပေါင်းကူးထားဖြစ်တယ်ဒီမှာပြည့်နေတာနည်းနည်းရှိတယ် rotate လုပ်လို့မရဘူးဒါပေမဲ့ဒီကိစ္စလေးကိုကျွန်တော်နောက်ပိုင်းမှာဆက်ပြောမယ်ဒီသင်္ကန်းတော်တလောက်ပဲနည်းနည်းရှင်းမယ်လို့ထင်တယ်ဒီဆက်ရှင်းတာလည်းမရှိတော့ပါဘူးเนาะ handler နဲ့အဲကျွန်တော် post method ကိုသုံးပြတာအဲ့တော့တော်တော်သေးကျေးဇူးများတင်ပါတယ်နောက်သင်္ကန်းတော်မှာကျွန်တော်တို့က async tags အကြောင်းတွေ့ကြမယ်